밍글라바. 네. 성향대 들어가시면 되겠습니다. 이 말기 암 환자인데 이제 곧 있으면 말도 못하고 이제 죽게 되기 전인데 이제 가족들을 만났어요. 자기가 곧 죽게 될 거라는 걸 알아요. So now so see cancer yoga bono yang ni re pokku phit de so now တိတ်မကြခင်ဆိုလို့ရှိရင်ဟိုသူ့မိသားစုတွေနဲ့တောင်မှပေါ့နော်သူကဟိုတွေ့ဆုံခွင့်ရတော့မှာမဟုတ်အဲ့လိုမျိုးစားသူတယောက်ရှိပါတယ် 그때 그 사람이 마지막으로 한 말이 뭔지 아세요? So အဲ့လိုမျိုးပုဂ္ဂိုလ်ဖြစ်ပေမဲ့လည်းပဲသူနောက်ဆုံးပြောခဲ့တဲ့စကားတစ်ခုရှိရဘာဖြစ်မယ်လို့ထင်လဲ 그 사람의 입장이 되어 보세요. Soညီကိုမောင်နှမတို့အဲ့လူရဲ့နေရာကိုခဏလောက်အစားထိုးပြီးတော့မှဝင်ကြည့်ကြည့် 마지막으로 온전한 정신을 가지고 Soနောက်ဆုံးအနေနဲ့ပေါ့နော်တကယ်ဟိုပုံမှန်အနေထားခေါင်းအနေထားရှိနေတဲ့အချိန် 가족들을 만났습니다. မိသားစုတွေနဲ့တွေ့ရတာဖြစ်တယ် 곧 기억을 잃어버리게 될 거고 So တိတ်မကြခင်အကုန်မေ့တော့မှာဖြစ်တယ် 말도 하지 못하게 될 거예요. စကားလည်းပဲမပြောနိုင်တော့တဲ့အခြေအနေရောက်သွားနိုင် 그리고 တယ် 숨을 거두게 될 겁니다. ပြီးတဲ့အခါမှာအသက်ရှူပါရက်တန့်သွားနိုင်တယ် 그 마지막에 어떤 말을 했을 것 같습니까? အဲဆိုတော့သူ့ရဲ့နောက်ဆုံးအချိန်လေးမှာဘာစကားကိုပြောမယ်လို့ထင်လဲ 어떤 말을 했을 것 같아요? ဘယ်လိုစကားမျိုးကိုပြောမယ်လို့ထင်လဲ 아들 하나 딸 하나가 있었어요. ဆိုတော့နော်သားတစ်ယောက်သမီးတစ်ယောက်ရှိပါတယ် 그 아이들을 꼭 껴안아 주면서 ဆိုတော့အဲ့ကလေးတွေကိုသူပွေ့ဖက် 그 ပြီးတယ် 아이의 이름을 부르면서 ဆိုတော့ပြီးတော့ကလေးတွေရဲ့နာမည်ကိုခေါ်တယ် 아빠가 너를 사랑한다. အဖေကနင်တို့ကိုချစ်တယ် 막 눈물을 흘리면서 ဆိုတော့မျက်ရည်တွေကျပြီးတော့မှ 사랑한다고 얘기해요. ဆိုတော့ချစ်တယ်ဆိုပြီးတော့မှပြောပါတယ် 마지막에 자기 아내에게도 ဆိုပြီးတော့နောက်ဆုံးအနေနဲ့သူ့ရဲ့ဇနီးတဲ့ကိုလည်းပဲ 사랑한다고 말해요. ချစ်တယ်ဆိုပြီးတော့ပြောတယ် 저 미국의 그 빌딩이 이렇게 테러에 당해서 이게 두 개가 무너졌잖아요. ဆိုတော့နော်အမေရိကန်မှာဆိုလို့ရှိရင်လည်းပဲဒီ World Trade Center လဲပြိုကျတဲ့အရာပေါ့နော်ရှိခဲ့ပါတယ် 근데 그것이 바로 무너진 게 아니고 잠깐 정도 시간이 좀 있었습니다. ဆိုတော့အဲ့ဒီအရာကြီးပြိုကျသွားတော့ကလည်းပဲဘုံတိုင်းဆိုပြီးတော့ပြိုကျသွားတာမဟုတ်တည်ငါပေါ့နော်အချိန်ရခဲ့ပါသေး 곧 တယ် 건물이 무너진과 동시에 자기들이 죽게 된 거를 알아요. ဆိုတော့ဒီစာအုပ်ပြိုတော့မယ်အဲ့ခါမှာသူတို့လည်းတည်ရတော့မယ်ဆိုတော့သူတို့သိလိုက်ပါတယ် 그들에겐 이제 짧은 시간이 남아 있습니다. အဲ့ဆိုတော့အဲ့ဒီရဲ့အချိန်ပိုင်းလေးသူတို့အတွက်ပေါ့နော်အချိန်ပိုင်းလေးကိုသူတို့ရလိုက်ပါတယ် 자, 그들이 죽고 난 뒤에 이제 그 휴대폰들이 이렇게 이제 죽은 그 유품으로 발견이 됐습니다. ဆိုတော့သူတို့တွေတည်သွားပြီးတဲ့နောက်ပိုင်းမှာသူတို့ရဲ့လက်ကင်ဖုန်းလေးတွေကိုပေါ့နော်ပြန်တွေ့ရတာဖြစ်ပါတယ် 그들의 폰을 살펴보니까 အဲ့ဆိုတော့သူတို့သုံးခဲ့တဲ့ဖုန်းတွေကိုပြန်ပြီးတော့စစ်ဆေးကြည့်တဲ့အခါမှာ 마지막으로 짧은 시간에 누구에게 전화했겠습니까? ဆိုတော့နောက်ဆုံးအချိန်တူတောင်းတဲ့အချိန်လေးအတွင်းမှာဘသူတွေစီကိုဖုန်းဆက်တယ်လို့ထင်လဲ 가족에게 전화를 다 걸었어요. ဆိုတော့မိသားစုတွေစီကိုဖုန်းဆက်တာဖြစ်ပါတယ် 그리고 남긴 말들이 뭐겠습니까? ဆိုတော့ပြီးတော့သူတို့နောက်ဆုံးပြောခဲ့ချင်ခဲ့တဲ့စကားဘာလို့ထင်လဲ 사랑한다는 말이었어요. ချစ်တယ်ဆိုပြီးပြောတာဖြစ်တယ် 어느 교수가 대학 강단에서 학생들에게 이렇게 이제 해볼 것을 권했습니다. ဆိုတော့နော်ပမောက္ခတယောက်အားဆိုလို့ရှိရင်ဆိုတော့သူ့ရဲ့ចောင်းသားတွေစီကိုပေါ့နော်ဒီစကားကိုသူပြောခဲ့ပါတယ် 당신들에게 마지막 3일이 있다. ဆိုတော့တင်းတို့အတွက်နောက်ဆုံး3ရက်ကြံမယ် 그리고 지구는 망할 것이다. ဆိုတော့ပြီးတဲ့အခါမှာဒီကဘာကြီးကပျက်စီးသွားမှာ 그렇다면 ဖြစ်တယ် 3일 남은 시간을 어떻게 보낼 것이냐. အဲဆိုလို့ရှိရင်ကျန်တဲ့အဲ့ဒီ3ရက်တာအချိန်ကိုဘယ်လိုအသုံးပြုမလဲ 자, 그것을 기록해라. ဆိုတော့အဲ့ဒီအရာကိုရေးပါဆိုပြီးပြောခဲ့တယ် 저마다 다 고민하면서 이제 깊게 생각하면서 기록하기 시작했습니다. အဲဆိုတော့ဘောနော်သူတို့တွေနဲ့စဉ်းစားတယ်ပြီးတော့စာပြီးတော့မှရေးကြပါတယ် 그리고 그것을 발표하기 시작했습니다. ဆိုတော့ပြီးတော့အဲ့ဒီအရာကိုသူတို့ပြန်ပြီးတော့မှတင်ပြတယ် 어떤 내용이었을까요? ဆိုတော့အဲ့ထဲမှာရေးထားတဲ့အကြောင်းအရာတွေကဘာဖြစ်မယ်လို့ထင်လဲ 마지막 남은 3일을 ဆိုတော့သူတို့ရဲ့နောက်ဆုံးကြံတဲ့3ရက်ကို 누가 함께 보냈을까요? ဘယ်သူနဲ့အတူအချိန်သုံးချင်တယ်လို့ထင်လဲ 바로 가족입니다. မိသားစု 그리고 그토록 가족과 해보기를 원했던 그 일들을 마지막 3일 동안 하겠다라고 결심했습니다. ဆိုတော့ပြီးတဲ့အခါမှာမိသားစုတွေနဲ့
ကျန်တဲ့အချိန်လေးအတွင်းမှာပေါ့နော်တကယ်အတူလှုပ်ချင်တဲ့အရာတွေကိုအဲ့ရက်မှာလှုပ်မယ်ဆို 자, ပြီးတော့မှပြောတာဖြစ်ပါတ 그것은 ယ် 뭐 대단한 것들이 아니었습니다. အဲ့ဆိုဒီအရာတွေအားလုံးကိုပြန်ကြည့်လို့ရှိရင်ဘာမှထူးခြားတဲ့ကြီးမားတဲ့အမှုတွေမဟုတ်ဘူး 가족들과 여행을 가서 ဆိုတော့မိသားစုတွေနဲ့အတူခရီးထွက်မယ် 같이 맛있는 음식을 나누면서 ဆိုတော့ပြီးတဲ့အခါမှာတိုင်းနဲ့တက်တဲ့အစားအစာတွေကိုစားပြီးတော့မှ 정말 사랑한다는 말을 하고 ပြီးတော့အပြန်လန်းချစ်တယ်ဆိုပြီး 그 တော့မှ 남은 ပြောတယ် 시간을 가족들과 함께 보내겠다. အဲ့လိုမျိုးနဲ့ကျန်တဲ့အချိန်တွေကိုမိသားစုတွေနဲ့တုံးကျင်တာဖြစ်ပါတယ် 자, 여러분 사랑이 제일이라고 말씀하셨습니다. ဆိုတော့ညီကောင်မောင်တို့ချစ်ချင်းမေတ္တာကအမျက်ဆုံးဆိုပြီးပြောတာပါ 사랑이 တယ် 없으면 아무것도 아니라고 ပြီးတော့ 말씀하셨습니다. ချစ်ချင်းမေတ္တာမပါရင်ဘာမှအတိတ်ပဲမရှိဘူးလို့ပြောတာတယ် 자, 그 사랑하는 마음을 담아서 ဆိုတော့အဲ့အတွက်ကြောင့်အခုလေချစ်ချင်းမေတ္တာပါတဲ့စိတ်နှလုံးသားလေးနဲ့ 한 50년 만에 만난 사람처럼 ဆိုတော့အနှစ်50မှာပြန်တွေ့ရတဲ့သူတွေလိုမျိုးစား 같이 인사를 나누도록 ဘေး 하겠습니다. မှာရှိတဲ့သူတွေနဲ့နှုတ်ဆက်ဖို့အတွက်ဖြစ်ပါတယ် 몇 년 만에 만났다고요? အနှစ်50မှာပြန်တွေ့ရလဲ 서로 사랑하는 곳에 사랑하신 주님이 함께 계셔서 더욱더 그 사랑을 풍성히 넘치도록 채워주십니다. ဆိုတော့အပြန်လန်းချစ်တဲ့အရက်မှာဖခင်ရဲ့ချစ်ချင်းမေတ္တာလည်းပဲတည်နေမှာဖြစ်ပြီးတော့မှပို့ပြီးတော့မှဖခင်ရဲ့ကြီးမားတဲ့အမှုတွေကိုပေါ့နော်ရှန်လန်းစွာပြုသွားမှာဖြစ်ပါတယ် 자, 같이 기도하겠습니다. သူတို့ကဆုတောင်းရအောင် 사랑과 은혜가 풍성하신 우리 아버지 하나님, 참으로 저희를 죄악 가운데서 구원해 주시고 또 주님과 복음을 위해서 살 수 있도록 기회 주신 것을 진정 감사드립니다. ချစ်ချင်းမေတ္တာကျေးဇူးတရားနဲ့ကြွားပြည့်စုံတော်မူသောဖဖျားကျွန်တော်ကိုဒုစရိုက်ပြစ်ချဲမှရွေးနှုတ်ကယ်တင်ပေးပြီးတော့မှအသက်တာကိုရှောက်လန်းနိုင်မှုအခွင့်အရေးပေးတဲ့အရာအတွက်အထူးပဲကျေးဇူးတင်ပါတယ် 하나님의 피로 구원받은 하나님의 권속들 끝까지 복음으로 부른 바 된 목적대로 쓰임 받다가 주님 앞에 부끄러움 없이 영광 가운데 설 수 있도록 축복해 주시고 함께 해 주시고 도와 주시옵소서. ဖဖျားရဲ့သွေးတော်အဖြစ်ရွေးနှုတ်ကယ်တင်ခြင်းကိုခံစားထားရတဲ့တရားမကြံပေါ်မှာလည်းပဲလိုအပ်တဲ့ခွန်အားဆွမ်းများကိုဖဖျားဖြည့်ဆည်းပေးတော်မူပါ 주님 오실 날이 너무 가까운 이 마지막 때 저희들 마땅히 어떻게 살아가야 될 바를 가르쳐 주시옵소서. ထို့ပြင်ဖဖျားတစ်ဖန်ပြန်ကြွလာဖို့အရန်ပဲနီးကပ်နေပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်အဘယ်ကဲ့သို့အသက်ရှင်ရမလဲဆိုတဲ့အရာကိုလည်းဖော်ပြပြီးတော့မူပါ 마음에 새기고 잊어버리지 않고 행하는 그 모든 일에 주님께서 마음껏 축복해 주시기를 간절히 바랍니다. ကဲပဲစိတ်လုံးသားထဲမှာတေချာအမှတ်သားပြီးတော့မှဖဖျားဖော်ပြတဲ့အတိုင်းလှုပ်ဆောင်တဲ့အရာများအပေါ်မှာလည်းပဲဖဖျားအောင်မေ့ပြီးတော့မူပါ 우리가 잠시 후에 뵙게 될 주님 앞에 섰을 때에 사랑하는 우리의 모든 가족들이 다 함께 그 영광 가운데 설 수 있도록 구원의 은혜를 허락해 주시기를 또한 간절히 간구합니다. ထို့ပြင်တိတ်မကြခင်ဖဖျားရှိပြန်ပြီးတော့မှရက်တဲ့ခါမှာလည်းပဲကျွန်တော်ချစ်ရတဲ့မိသားစုများနဲ့အတူပြန်ပြီးတော့မှရက်နိုင်တဲ့ဒီကတင်ချင်းကောင်းကြီးမင်္ဂလာကိုလည်းပဲချပြီးတော့ပါ 한 사람도 이뤄지지 아니하고 주의 약속의 말씀대로 모든 우리의 사랑하는 이들이 구원함을 받을 수 있도록 축복해 주시옵소서. တယောက်တောင်မှပျက်စီးခြင်းတို့ရောက်ရတဲ့အမှုမရှိရအောင်မဆာပေးပြီးတော့မှတယောက်မကြံကျွန်တော်ချစ်ရတဲ့သူတယောက်မကြံဖဖျားရှိပြန်ပြီးတော့မှရက်နိုင်ရတဲ့အခွင့်အရေးမဆာတော့ 그 간절한 기도와 소원을 응답받기를 원하는 사람답게 바르게 살아갈 수 있도록 도와주십시오. ထို့ပြင်တကယ်ပဲပြင်းပြတဲ့စိတ်နှလုံးသားရှိပြီးတော့မှထိုဆုတောင်းနေတဲ့အရာများကိုပြေဝခြင်းနဲ့ဆိုရဲစိတ်နဲ့အသက်ရှင်နေတော်သူများဖြစ်နိုင်အောင်လဲမဆာတော့ပါ 지난 한 주간 또 이 자리에서 복음이 전파되도록 모든 여건과 형편을 허락해 주심을 감사합니다. ထို့ပြင်ပြီးခဲ့တဲ့တပတ်တာအတွင်းမှာလည်းပဲဖဖျားရဲ့အင်္ဂလိပ်တရားကိုကြားပြောနိုင်ဖို့အခြေအနေရရက်ကိုပြင်ဆင်ပေးခဲ့တဲ့အရာအတွက်အထူးပဲကျေးဇူးတင်ပါတယ် 이제 하나님의 사랑을 깨달으신 분들 그 사랑과 은혜에 보답하는 삶을 살아갈 수 있도록 또 말씀으로 교훈하시고 이끌어 주시기를 간절히 간구합니다. ထို့ပြင်ဖဖျားရဲ့ချစ်ချင်းမေတ္တာကိုနားလည်သွားတဲ့သူတွေအားဆိုလို့ရှိရင်လည်းပဲဖဖျားရဲ့ကျေးဇူးကိုပြန်ဆက်တဲ့တတ်တာနဲ့အသက်ရှင်နိုင်မှုအတွက်ဖဖျားကူညီပေးတော်မူပါ 또 아직 구원에 확신이 없는 분들 주님 자비의 손길로 끝까지 베푸셔서 다시 한번 구원함을 받을 수 있도록 기회를 허락해 주시옵소서. ထို့ပြင်ကတင်ချင်းစိတ်ချမှုအတိအကျမရသေးသောသူများရှိနေမယ်ဆိုရင်လည်းပဲဖဖျားရဲ့ခယူနာတနာချင်းလက်တော်အားဖြင့်ထိတွေ့ပေးပြီးတော့မှတဖန်ပြန်ပြီးတော့ခံယူနိုင်ရတဲ့အခွင့်အရေးမဆာတော့ပါ 우리 중에
한 사람도 실족지 않도록 지켜주시옵소서. ကျွန်တော်ထဲမှာတယောက်တောင်မှပျောက်ဆုံးလဲကြသွားတဲ့သူမရှိအောင်မဆာပြီး 우리 교회를 통해서 계속해서 힘있게 복음이 전해져 갈 수 있도록 더욱 전도의 문을 열어주시고 더욱 충성된 복음의 일꾼들을 세워주시옵소서. တို့ပြင်ကျွန်တော်တင်တော့အဖြစ်လဲပဲစတိုက်ဆိုသလိုဧဝံဂေလိတရားပြန့်နှံ့နိုင်အောင်မဆာပြီးတော့မှဤမှုရာအတွက်စေခံမဲ့တစ္ဆာရှိသောငယ်သားများကိုလည်းမွေးထုတ်ပြီးတော့ပါ 주 성령님, 우리 모든 교회를 말씀 위에 굳게 세워주시고 성령의 평안함으로 또 위로해 주시고 이끌어 주시기를 간절히 간구합니다. တို့ပြင်ကျွန်တော်နဲ့ဆက်နွယ်နေတဲ့အသင်းတော်တစ်ခုစီတိုင်းနဲ့လည်းပဲတူပါရှိပြီးတော့မှနှုတ်ဘတ်တော်ပေါ်မှာခိုင်မာယက်တိချင်းဖြစ်နိုင်အောင်မဆာပြီးတော့သရှင်တော်ဝိညာဉ်တော်ရဲ့ညီသက်ခြင်းကိုလည်းပဲပြေဝခံစားရနိုင်ရတဲ့အခွင့်ကိုမဆာတော့ပါ 심령이 연약한 자에게 심지가 견고해질 수 있도록 더욱 주님을 의지하는 믿음을 허락해 주시옵소서. ကဲပဲစိတ်လုံးနှိမ့်ချတဲ့သူတွေရဲ့ဒီစိတ်လုံးသားမိစားဆိုလို့ရှိရင်ပိုပြီးတော့မှအခိုင်အမာဖြစ်လာနိုင်ဖို့အတွက်လည်းပဲမဆာကူညီ 또 ပြီးတော့ 육신의 병 중에 있는 우리 형제 자매들에게 속히 치료의 손길로 회복시켜 주셔서 주님과 복음을 위해서 살 수 있도록 다시 한번 기회를 허락해 주옵소서. တို့ပြင်ခဏပိုင်းဆိုင်ရာမကြမ်းမာတဲ့ညီကိုမောင်နှမများရှိနေမယ်ဆိုရင်လည်းပဲပြန်ပြီးတော့မှနလန်ထူနိုင်ရတဲ့အခွင့်ကိုချပေးပြီးတော့ဖဖျားနဲ့ဧဝံဂေလိတရားအတွက်ပြန်ပြီးတော့အတူသက်ရှင်နိုင်ရတဲ့အခွင့်ကိုမဆာတော့ပါ 교제 가운데 떨어져 있는 우리 형제 자매 첫사랑을 회복하고 다시 그리스도 예수의 좋은 군사로서 주님을 기쁘시게 하는 삶을 살아갈 수 있도록 축복해 주시옵소서. တို့ပြင်အကြောင်းမျိုးမျိုးကြောင့်မိထာယာနဲ့ကွာနေသောသူများပြတ်တောက်နေသောသူများရှိနေမယ်ဆိုရင်လည်းပဲရှေးဥစွာသောမေတ္တာကိုပြန်ပြီးတော့မှနလန်ထူနိုင်အောင်မဆာပေးပြီးတော့မိထာယာထဲမှာပြန်ပြီးတော့မှရောက်လာနိုင်အောင်တွေ့ကပ်နိုင်အောင်မဆာပြီးတော့ 이 자리에 함께하지 못한 우리 형제 자매들 어디에 있든지 그 믿음이 떨어지지 않도록 지켜주시며 마지막 때가 될수록 모이기를 힘쓰라 하신 하나님의 명령을 기억하고 모이기를 힘쓰게 해주시길 원합니다. တို့ပြင်ယနေ့မလာမြောက်နိုင်တဲ့ညီကိုမောင်နှမတယောက်မကျန်တဲ့အတူပါရှိပေးပြီးတော့မှသူတို့ပေါ်မှာလည်းတူညီတဲ့ဂျေစုကိုချပေးသည့်တာမကနောက်ဆုံးသောကာလနီကဲလာသူတို့စုဝေခြင်းအမှုအားထုတ်ပါလို့ပြောရတဲ့အတိုင်းပြန်ပြီးတော့မှစုဝေခြင်းအမှုမှာအားထုတ်နိုင်သောသူများဖြစ်နိုင်အောင်မဆာတော့ပါ 오늘도 주님의 이름으로 모인 곳마다 함께하시고 각 사람에게 풍성하신 은혜로 채워주시길 바랍니다. တို့ပြင်ယနေ့မှလည်းပဲဖတ်ဖျားရဲ့နာမတော်အဖြစ်စုဝေတဲ့နေရာတိုင်းမှာအတူပါရှိပေးပြီးတော့မှတယောက်စီတိုင်းရဲ့အပေါ်မှာဖတ်ဖျားရဲ့ဂျေစုတော်ကိုဖြည့်ဆည်းပေးတော်မူပါ 이 시간 이 자리에 주님이 함께하심을 믿사오며 우리에게도 합당하신 은혜로 채워주시옵소서. တို့ပြင်ယနေ့ဤချိန်တိုင်းမှာလည်းဖတ်ဖျားအတူပါရှိမယ်ဆိုတာယုံကြည်ပြီးတော့ကျွန်တော်တယောက်စီတိုင်းပေါ်မှာလိုအပ်တဲ့ဂျေစုကိုချပေးတော်မူပါ 언제나 우리를 변함없이 사랑하시는 우리 구주 예수님의 이름으로 감사하며 기도합니다. ကျွန်တော်ကိုအစမပြတ်ချစ်တော်မူသောကျွန်တော်ရဲ့ကယ်တင်ရှင်သခင်ရှုနာမ၌ဆုတောင်းပါရဖာ 아멘. 자, 데살로니가 후서 2장 보겠습니다. နှစ်သက်နှစ်ကိုကြည်အောင် 14절입니다. နှစ်သက်နှစ်အငယ်ဆက်လေး 자, 같이 읽겠습니다. တွေ့တူတူကဖေဟာ 자, 우리 복음으로 너희를 부르사. ဆိုငါတို့ဧဝံဂေလိတရားအဖြစ်သင်တို့ကိုခေါ်တော်မူပြီး 자, 복음으로 우리는 부름을 받았습니다. ဆိုဧဝံဂေလိတရားအဖြစ်ကျွန်တော်ကခေါ်တော်မူခြင်းကိုခံရတာဖြစ်ပါတယ် 자, 이거는 구원을 받은 것을 말하는 ဆို 겁니다. ဒါကယ်တင်ခြင်းရတယ်ဆိုတာကိုပြောတာဖြစ်ပါတယ် 자, 그런데 부르신 목적이 있죠. ဒါဆိုလို့ရှိရင်ဟိုခေါ်ရတဲ့ရည်ရွယ်ချက်ရှိပါတယ် 우리 주 예수 그리스도의 영광을 얻게 하려 하심이니라. ဆိုငါတို့သခင်ရှုခရစ်၏ဘုန်းကိုပိုင်ရမည်အကြောင်းဒီဆိုပြီးပြောတာ 아, 나는 구원 받았으면 됐어. ငါကယ်တင်ခြင်းရပြီဆိုတော့ 나는 ပြီးပြီ 천국만 가면 됐어. ငါကောင်းကင်နိုင်ငံဝင်နိုင်ရပြီ 자, 그것은 구원으로 부르신 목적이 아니라는 အဲ 겁니다. ဆိုရင်ကိုယ်ကိုကယ်တင်ခြင်းဖြစ်ခေါ်ထားရတဲ့ရည်ရွယ်ချက်မဟုတ်သေးပါဘူး 자, 하나님이 우리를 복음으로 부르신 목적, 구원해 주신 목적은 바로 그리스도의 영광을 얻게 하려 하심이라고 말씀하십니다. ဆိုတော့ဖျားခင်ကကျွန်တော်ကိုကယ်တင်ခြင်းအဖြစ်ခေါ်လိုက်ရတဲ့ရည်ရွယ်ချက်ဆိုတော့လွယ်ပြောမယ်ဆိုရင်ကျွန်တော်ကယ်တင်ခြင်းပေးထားတဲ့ရည်ရွယ်ချက်ရှိပြီးတော့မှအဲ့ဒီအရာကဒီဖျားရဲ့ဘုန်းတော်ကိုခံစားရဖို့အတွက်ဖြစ်ပါတယ် 자, 그래서 우리는 이 그리스도의 영광을 얻기를, 상업기를
힘써야 됩니다. အဲ့ဆိုတော့ဒီသခင်ရှုရဲ့ဘုံကိုရဖို့အတွက်ဆိုတော့နော်ဆုလက်ကိုရဖို့အတွက်အားထုတ်ရတော့မယ်ဆိုတာဖြစ်ပါတယ် 어떤 친구들이 공부를 열심히 하고 잘하냐면 ဆိုတော့ဘယ်ကလေးတွေကစာကိုကြိုးစားစားလုပ်ပြီးတော့မှပေါ့နော်စာတော် 왜 공부를 하는지 ဆိုတော့ဘာကြောင့်စာကိုလုပ်နေရတာလဲ 공부하는 목적이 분명한 친구들이 있습니다. ဆိုတော့စာလုံးရတဲ့ရည်ရွယ်ချက်တိကျတဲ့ကလေးတွေရှိတယ် 그런 친구들은 자기 스스로가 스케줄을 만들어 놓고 공부를 해요. ဆိုတော့အဲ့လိုမျိုးစားចောင်းသားတွေကလေးတွေကိုကြည့်မယ်ဆိုရင်ဆိုတော့ကိုယ်တိုင်ရဲ့အချိန်စရာကိုဆွဲထားပြီးတော့မှစာကိုစူးစမ်းပြီးလုပ်တာဖြစ်ပါတယ် 공부하라 안 해도 ဆိုတော့ 자기 စာ 스스로 လုပ်ပါ 공부합니다. ပြောစရာမလိုကိုယ်စိတ်နဲ့ကိုယ်လုပ်ပါတယ် 아니 난 구원만 받으면 됐어. အဲ့တိုင်းပဲငါကတချင်းရတော်ပြီ 그걸로 땡 이런 사람은 အဲ့လိုမျိုးတိမ်ပြီးသွားပြီဆိုရင်နော် 어떻게 살아가겠습니까? အဲ့လူကရှစ်လျှောက်ဘလို့အသက်ရှင်မလဲ 자, 디모데후서 2장입니다. နှစ်တီကိုလည်းကြည့်အောင်တိမောသေဩဝါဒစာဒုတိယဆောင်ခန်းကြီးနဲ့ 10절. ငယ်30 자, 같이 읽겠습니다. တိမောသေဩဝါဒစာဒုတိယဆောင်ခန်းကြီး2ငယ်30တွေ့ရင်တူတူကဖေအောင် 자, 하나님은 우리에게 구원뿐만 아니라 영원한 영광도 주기를 기뻐하신다고 ဒီ 말씀하시는 မှာ 겁니다. ကြည့်မယ်ဆိုရင်ဖျားခင်ကကျွန်တော်တို့ကဲတင်ချင်းနေမကဘူးထာဝရဘုံတည်ကိုပါအတူပေးချင်တယ် 자, ဆို 이 영원한 영광은 အဲ့ဆိုတော့ဒီထာဝရဘုံတည်ဆိုတာ 우리에게 က 주실 상급인 겁니다. ကျွန်တော်တို့ပေးမဲ့ဆုလက်လည်းဖြစ်တယ် 기업인 거예요. ဆိုတော့နော်ကျွန်တော်တို့အမွေပေးမဲ့အရာဖြစ်ပါတယ် 그런데 이것을 누가 받을 수 있느냐? ဒါဆိုရင်ဒါကိုဘယ်သူကရနိုင်မလဲ 기꺼이 받기를 사모하는 사람에게 주시는 ဆို 겁니다. တော့တကယ်လိုချင်တဲ့စိတ်ဆန္ဒရှိတဲ့သူပဲရမှာဖြစ် 그리고 တယ် 적극적으로 살아가는 사람을 위해서 주시는 ဆို 겁니다. တော့ပြီးတဲ့အခါမှာအင်တိုင်းအားတိုင်းနဲ့စပ်ပြီးတော့မှအသက်ရှင်ဖို့လုပ်တဲ့သူကိုပဲပေးမှာဖြစ်ပါတယ် 먼저 우리는 구원받은 것으로 기뻐해야 합니다. ဆိုတော့အရင်ဆုံးကျွန်တော်တို့ကကိုကဲတချင်းရပြီဆိုလို့ရှိရင်အဲ့ဒီအရာအတွက်တကယ်ဝမ်းမြောက်ဖို့လိုအပ်ပါတယ် 이 구원의 기쁨이 사라지지 않도록 끝까지 유지되도록 해야 합니다. ပြီးတော့ဒီကဲတချင်းနဲ့ရှင်တဲ့ဝမ်းမြောက်မှုပျောက်သွားတဲ့အရာမျိုးစားမဖြစ်ရအောင်ပြီးတော့ဇက်တိုက်ဝမ်းမြောက်တဲ့အရာမျိုးဖြစ်အောင်လည်းပဲ 자, လုပ်ရမှာ 항상 ဖြစ်တယ် 기뻐하라고 ဆိုတော့အစမ 말씀하셨습니다. ပြည့်ဝမ်းမြောက်ပါလို့ပြောထားတယ် 아, 우리가 어떻게 항상 기뻐할 수 있냐? ငါတို့ဘလို့အမြဲပြော 자, နိုင် 이제 ပါလဲ 항상 ဝမ်းမြောက် 기뻐할 နိုင် 수 ပါ 있는 လဲ 이유를 ဒါပေမဲ့ 발견했습니다. အခုအစမပြည့်ဝမ်းမြောက်နိုင်တဲ့အကြောင်းရင်းရှိသွားပြီ 우리에게 베풀어 주신 이 구원의 은혜만을 생각을 할 때면 ဆိုတော့ကျွန်တော်တို့ပုံမှာပြုထားတဲ့အိတ်ကဲတင်ချင်းဂျေဇုကိုသာအောက်မေ့တဲ့ရင် 우리는 기뻐하지 아니할 수 없습니다. ပျော်ပဲနဲ့မနေဘူး 우리 현실은 근심할 수 있습니다. ဆိုတော့ကျွန်တော်ရဲ့လက်ရှိအခြေအနေကတော့ဝမ်းနဲ့ပူဆွေးရတဲ့အရာရှိနိုင်တယ် 어려움이 အခက် 있습니다. အခဲတွေရှိနိုင်တယ် 고난이 ဒု 있습니다. က္ခတွေရှိနိုင်တယ် 그러나 이 구원의 은혜를 생각하면 근심하지만 기뻐할 수 있어요. ဒါပေမဲ့ကဲတင်ချင်းဂျေဇုကိုပြန်စဉ်းစားလိုက်လို့ရှင်ဝမ်းနဲ့ဆရာရှိပေမဲ့လည်းပဲပျော်နိုင်တယ် 그래서 근심하는 자 같으나 항상 기뻐하는 자가 있다고 အဲ့ 말씀하시는 အတွ 거예요. က်ကြောင့်မလို့ဝမ်းနေတဲ့သူလို့ထင်ရပေမဲ့လည်းပဲအစမပြတ်ဝမ်းမြောက်နိုင်တဲ့သူဖြစ်တယ် 바로 누굽니까? အဲ့ဆိုအဲ့လူကဘယ်သူတွေလဲ 이같이 큰 구원의 은혜를 받은 사람들이죠. ဤကဲ့သို့ကြီးစွာသောကဲတင်ချင်းဂျေဇုကိုခံစားထား 그 တယ် 사람은 항상 주 안에서 기뻐할 수 ဆို 있습니다. အဲ့လိုမျိုးစားသူတွေကသခင်ဖျားအားဖြင့်အစမပြတ်ဝမ်းမြောက် 항상 နိုင်ပါတယ် 기뻐하라는 말씀을 이루며 살아갈 수 있는 ဆို 겁니다. ပြီးတော့အစမပြတ်ဝမ်းမြောက်ကြလို့ပြောထားတဲ့အတိုင်းအဲ့တိုင်းသက်ရှင်နိုင်ပါ 예수님이 제자들에게 이렇게 말씀하셨죠. ဆိုသခင်ရှုအားပြီးတော်တွေလို့ပြော 자, ခဲ့ပါတ 누가복음 ယ် 10장입니다. လုကာခொနစ်ကိုကြည့်အောင် 20절. လုကာခொနစ်အငယ်20 자, 같이 읽겠습니다. ကျူကဖေဟာ 자, 무엇으로 기뻐하라고요? ဆိုဘေးအရာအဖြစ်ဝမ်းမြောက်ပါလေ 너희 이름이 하늘에 기록된 것으로 기뻐하라. ဆိုယေရှုကိုရဲ့နာမကကောင်းကင်မှာပေါ့ 자, နော် 구원 받을 때 ခံရတဲ့ဆွေ 우리의 이름이 하늘에 기록되는 ဆို 겁니다. ကဲတချင်းရပြီဆိုရင်ကျုံတို့ရဲ့နာမကောင်းကင်မှာရေးမှတ်ထားချခံရမှာ 또 다르게 말하면 우리의 이름이
영원토록 지어지지 않고 흐려지지 않고 남게 되는 거예요. ဆိုတော့ပြန်တော့တစ်ခုပြောရမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့နာမည်ကပျောက်ရှာသွားရဲဆိုတာမရှိတော့အမြဲတမ်းမှတ်သားထားခြင်းခံရမယ်ဆို 하나님은 모든 사람을 다 사랑하시고 구원받기를 원하시기 때문에 ဆိုတော့ဖျားခင်ကလူအပေါင်းကိုချစ်တယ်အဲ့အတွက်ကြောင့်မလို့ကယ်တင်ခြင်းတို့ရောက်စေချင် 모든 죄를 사해 놓으셨어요. အဲ့အတွက်ကြောင့်မလို့လူအပေါင်းကိုအခွင့်အရေးပေးတယ် 세상 죄를 사해 놓으신 အဲ့ 겁니다. အတွက်ကြောင့်ဒီလောကသားအပေါင်းရဲ့အပြစ်ကိုဖြေလွတ်ပေးထားတယ် 그래 놓고 생명책에다가 이 세상 모든 사람 이름을 다 기록해 놓으셨던 ဆို 겁니다. တော့ပြီးတဲ့အခါမှာဒီအသက်စာဆောင်ထဲမှာလူအပေါင်းရဲ့နာမည်ဆိုပြီးတော့မှထည့်ထားပြီးပါတယ် 그런데 끝까지 하나님의 사랑을 믿지 않고 ဒါပေမဲ့အဆုံးထိတိုင်အောင်ဖခင်ရဲ့နာမကိုမယုံကြည်ဘူး 회개치 않는 마음으로 고집하는 ဆို 사람들, တော့နောင်တမရဘဲနဲ့ခေါင်းမာနေမယ်ဆိုရင်တော့ 구원받지 못한 사람들, ကယ်တင်ခြင်းမရဘူးဆိုရင် 그들의 이름은 생명책에서 흐려져 버립니다. ဆို 지워져 တော့သူ 버립니다. တို့ရဲ့နာမကအသက်စာဆောင်ထဲမှာဖြတ်ချင်းခံရမှာဖြစ်ပါတယ် 구원받은 사람은 ဒါပေမဲ့ကယ်တင်ခြင်းရတဲ့သူကြတော့ 우리의 이름이 예수님의 피로 생명책에 기록되어 있다는 그것으로 우린 기뻐할 수 있어야 ဆို 됩니다. တော့ကျွန်တို့ရဲ့နာမည်ကိုသခင်ရှုရဲ့အသွေးတော်အဖြစ်အသက်စာဆောင်မှာရေးမှတ်ထားတယ်အဲ့တစ်ချက်နဲ့ဒီဝမ်းမြောက်မှာဖြစ်ပါတယ် 생명책에 내 이름이 기록되어 있다. ဆိုတော့အသက်စာဆောင်မှာငါရဲ့နာမည်ကိုရေးမှတ် 예수님 ထားတယ် 피를 찍어서 하나님이 기록해 သ 놓으신 ခင် 거예요. ရှုရဲ့အသွေးကိုတို့ပြီးတော့မှကိုယ့်ရဲ့နာမည်ကိုရေးထားတာဖြစ်တယ် 그래서 우리는 이걸 생각할 때 항상 기뻐할 수 있습니다. အဲ့ဆိုတော့ကျွန်တော်ကဒီအရာကိုပြန်ပြီးတော့မှစဉ်းစားရင်စဉ်းစားသလိုဝမ်းမြောက် 항상 감사할 수 있습니다. အမြဲကျေးဇူးတင်လို့ရတာဖြစ်တယ် 자, 빌립보서 4장 보겠습니다. ဒီလေးလက်ကြည့်အောင် ဖိလိပ္ပိလေး 자, 3절. အငယ်3 자, 같이 읽겠습니다. ဖိလိပ္ပိခန်းကြီးလေးအငယ်3တွေ့တူတူကဖျား 자, 그 이름들이 생명책에 있느니라. 이렇게 말씀하고 있습니다. ဆိုတော့အခုဒီမှာလည်းပဲဆိုတော့သူတို့ရဲ့နာမဆိုလို့ရှိရင်အသက်စာဆောင်မှာစည်ရင်းဝင်နေဆိုပြီး 그런데 누가 말한 겁니까? ဆိုတော့အဲ့ဒါကိုဘယ်သူကပြောတာလဲ 자, 구원받은 사람이 말한 거예요. ဆိုတော့ကက်တချင်းရတဲ့သူက 사도 ပြော 바울이 ပေးတာ 말한 겁니다. တမန်တော်ပေါလုကပြောပေးတာဖြစ်တယ် 야, 저들은 확실히 구원받은 사람들이 အဲ့ 맞다. ပုဂ္ဂိုလ်တွေကတကယ်အတိအကျကက်တချင်းရထားတဲ့သူမှန်တယ် 자, 구원받은 사람들이 구원받은 사람을 볼 때 ဆိုတော့ကက်တချင်းရထားတဲ့သူကတခြားကက်တချင်းရထားတဲ့သူကိုကြည့်ပြီးတော့ 구원받은 사람답게 살아가니까 ဆိုတော့တကယ်ကိုကက်တချင်းရထားတဲ့သူတယောက်နဲ့ကိုက်ညီစွာအသက်ရှင်တော်မြင်ရ 확실히 တဲ့အတွက် 세상에서 구별되고 လောကနဲ့တကယ်ကွဲပြားစွာအသက်ရှင်တဲ့အတွက်ကြောင့် 구원받은 사람답게 살아가는 모습을 딱 보니까 야, 저들은 정말로 그들의 이름이 생명책에 있다. 이렇게 말하는 겁니다. ဆိုတော့ကက်တချင်းရထားတဲ့သူတယောက်နဲ့ကိုက်ညီစွာအသက်ရှင်တဲ့အရာရှိတဲ့အတွက်အာသူတို့ရဲ့နာမည်ကတော့အသက်စာဆောင်ထဲမှာအတိအကျစရင်းဝင်တယ် 우리는 그렇게 불리울 수 있도록 살아가는 것이 맞을 겁니다. ဆိုတော့အဲ့လိုပဲကျွန်တော်လည်းပဲသူတစ်ပါးကကိုယ်ကိုအဲ့လိုမျိုးသတ်မှတ်ပေးတဲ့အသက်တာမျိုးနဲ့အသက်ရှင် 야, 저 사람은 정말 하나님의 자녀답다. အဲ့ပုဂ္ဂိုလ်ကတော့တကယ်ဖခင်ရဲ့သားသမီးနဲ့ကိုက်ညီတယ် 저 사람은 정말 구원받은 사람이 맞다. အဲ့လူကတကယ်ကယ်တင်ချင်းရထားတဲ့သူမှန်တယ် 저 사람의 이름이 생명책에 기록된 게 확실히 맞아. ဆိုတော့အဲ့ပုဂ္ဂိုလ်ရဲ့နာမည်ကအသက်စာဆောင်ရဲ့စင်းထဲမှာပါတယ်ဆိုတာအမှန် 자, ပဲ 그렇게 내 주변에 있는 가족들이나 또 내 주변에 있는 구원받은 사람들에게 확실하게 그렇게 인정받고 살아가는 사람은 진짜 제대로일 겁니다. 제대로. ဆိုတော့အဲ့လိုမျိုးကိုယ့်ဘေးမှာရှိတဲ့မိသားစုတွေတော့လကောင်ကိုယ့်ရဲ့အသိမိတ်ဆွေတွေကကိုယ့်ကိုအဲ့လိုအသိမှတ်ပြုပေးတဲ့ဆိုရင်ကိုယ့်အသက်တာကတကယ်အစစ်မှန်ဖြစ်နေတယ်လို့ပြောလို့ရပါတယ် 그렇지 않겠어요? မဟုတ်ဘူးလား 복음을 전하는 사도 바울 입장에서 보면은 자신이 전한 복음을 듣고 구원받은 사람이 이렇게 살아갈 때, 야, 정말 저들의 이름이 생명책에 있다라고 말할 때 얼마나 기쁘겠습니까? ဆိုတော့အခုတမန်တော်ပေါ်လူအနေနဲ့လည်းပဲသူကိုယ်တိုင်ကဧဝံဂေလိတရားကိုပြောတယ်အဲ့သူပြောတဲ့အရာကိုနားထောင်ပြီးတော့မှဘုရားတကယ်ကယ်တင်ချင်းရပြီးတဲ့နောက်အသက်ရှင်ရှောက်လန်းတဲ့အရာတွေကိုကြည့်တဲ့အခါမှာလည်းပဲတကယ်ကိုက်ညီစွာအသက်ရှင်တယ်အဲ့လိုမျိုးသူပြောပြီးတော့သူဘယ်လောက်ထိကျေနပ်နေမလဲဆိုတာ 뭐 하나님은 얼마나 기쁘시겠어요? အဲ့ဆိုရင်လူတော်မှကျေနပ်ရင်ဖျားကဘယ်လောက်တောင်ဝမ်းမြောက်မလဲ 자, 그래서 우리는 하나님을 기쁘시게 하는 자 되기를 힘써야 됩니다. အဲ့ဆိုတော့ကျွန်တော်ကကိုယ့်ရဲ့ကျန်ရှိတဲ့အသက်တာကိုဖျားဝမ်းမြောက်နှစ်သက်တဲ့အသက်တာဖြစ်ဖို့လိုပါတယ် 그리고 실제로 우리는 이제 하나님을 기쁘시게 하는 자
답게 살아야 돼요. 하나님을 기쁘시게 하고 살아가야 됩니다. ဆိုပြီးတော့တကယ်လက်တွေ့မှာလည်းပဲဖះနှစ်သက်တဲ့အသက်တာနဲ့ကျွန်တော်ကဆက်ပြီးတော့အသက်ရှင်သွားဖို့လိုအပ်ပါတယ် 구원받은 사람들을 이제 그리스도인이라 부를 자격이 생기는 겁니다. ဆိုတော့ကတိချင်းရလာပြီဆိုရင်အဲ့လူကစက်မှန်တဲ့ခရစ်ယာန်ဖြစ်တယ်ဆိုပြီးတော့မှအခေါ်ခံရတော့မှာဖြစ်တ 자, ယ် 사도행전 11장 တမန်တော်7 26절. ငယ်26 자, 구원을 확실히 받고 저들의 이름이 생명책에 기록된 자들이 맞다라고 살아가면은 반드시 주변의 사람들에게 조롱과 핍박을 받게 돼 있습니다. ဆိုတော့အတိအကျကတိချင်းရပြီးတော့မှအသက်စာဆောင်မှာလည်းပဲအဲ့ပုဂ္ဂိုလ်ရဲ့နာမည်ကပါမယ်အဲ့လိုမျိုးအတန်ကြားရပြီဆိုလို့ရှိရင်တော့ကိုယ်အသက်ရှင်လျှောက်လန်းတဲ့အခါမှာသူတစ်ပါးရဲ့ဘောနော်ဟိုပြောဆိုရှုတ်ချကဲ့ရဲ့မှုတွေခံရနေတဲ့အသက်တာရှိနိုင်ပါတယ် 왜냐하면 그들의 삶이 전과 같은 삶의 방식대로 살지 않기 때문입니다. ဆိုတော့ဘာကြောင့်လဲဆိုလို့ရှိရင်အဲ့လိုမျိုးပုဂ္ဂိုလ်ရဲ့အသက်တာကအရင်ကာလအသက်ရှင်တဲ့ပုံစံအတိုင်းအသက်ရှင်မှာမဟုတ်တော့ဘူး 애굽에서 400년간 종살이하던 이스라엘 백성들이 애굽에서 나왔다 그러면 ဆိုတော့အေဂုရုပြည်မှာနှစ်ပေါင်း400နေခဲ့တဲ့ဣသရေလလူမျိုးတွေသူတို့အေဂုရုပြည်ကနေထွက်လာပြီဆိုရင် 애굽을 사모하고 အေဂုရုပြည်ကိုပြန်ပြီး 그리워하며 တာဖြစ်နေတယ်ဘာလို့အေဂုရုပြည်ကိုပြန်ပြီးပုံဖော်နေတယ် 애굽으로 틈만 나면 돌아가려고 하면은 ဆိုတော့ဘာလို့စိတ်ထဲမှာအချိန်တိုင်းအေဂုရုပြည်ပဲပြန်လှည့်ဖို့စဉ်းစားနေမယ်ဆိုရင် 그게 합당합니까? အဲ့လိုပုံစံမှန်ကန်မလား 그래서 그들은 광야에서 다 엎드러져 죽었어. အဲ့လိုမျိုးစားဖြစ်တဲ့သူတွေအားလုံးတော်ထဲမှာပဲလဲကျပြီးသေသွား 현실의 တာဖြစ်ပါ 조금의 တယ် 어려움에 감사할 줄 몰랐습니다. ဆိုတော့နည်းနည်းလေးအခက်အခဲတွေ့တာနဲ့ကျေးဇူးတင်ရကောင်းမှမသိဘူး 조금만 어려우면은 နည်းနည်းလေးအခက်အခဲရှိပြီဆို 그 ရင် 어렵다라고 말하는 것이 무엇이냐면 육신적인 것들입니다. ဆိုတော့အဲ့ဒါကိုခက်ခဲတယ်လို့ပဲမြည်တမ်းနေရဆိုတော့အဲ့လူကဇာတိသမားပဲဖြစ်ပါတယ် 광야길에 그 길의 고난, အဲ့ဆိုတော့တိုးထဲမှာဖြစ်တန်းတဲ့ခါမှာတွေ့တဲ့ဒုက္ခ 먹을 거, 입을 거, 마실 것, ဆိုတော့စားဖို့တောက်ဖို့ဝတ်ဖို့အဲ့ဒီကိစ္စတွေကြောင့် 겨우 육신의 것. အဲ့ဒီခန္ဓာပိုင်းဆိုင်ရာအရာတွေကြော 그러나 င့်လည်းပဲ 그들이 광야 40년 동안에 굶어 죽은 사람 한 사람도 없습니다. ဒါပေမဲ့တကယ်တမ်းနှစ်ပေါင်း40တိုးထဲမှာနေတဲ့အချိန်တွင်ငှက်ပြီးသေတဲ့သူတယောက်မှမရှိဘူး 불기둥과 구름기둥으로 하나님이 항상 그들과 함께 임재해 계신다는 것을 나타내 보여주셨고 ဆိုတော့ပြီးတဲ့အခါမှာမိတိုင်နဲ့တိမ်တိုက်တွေအဖြစ်လည်းပဲဖျားသခင်ကသူတို့နဲ့အတူရှိတယ်ဆိုတော့အမြဲဖော်ပြခဲ့တယ် 그들의 갈 길을 인도해 주셨고 သူတို့သွားမဲ့လမ်းကိုလည်းအမြဲလမ်းပြ 지도해 တယ် 주셨고 ဘာလို့ဥဆောင်ပေး 보호해 주셨습니다. ကာကွယ်ပေးတယ် 낮에는 구름기둥으로 그 뜨거운 열기를 막아주셨고 ဆိုတော့နေ့ပိုင်းမှာဆိုရင်လည်းပဲတိမ်တိုက်တွေအဖြစ်တအားပူတယ်ပေါ့နော်ကန္နာရယူကာကွယ်ပေး 밤에는 ခဲ့ 그 ပါတ 광야의 ယ် 추위를 불기둥으로 따뜻하게 온화하게 막아주셨고 ဆိုပြီးတော့ညပိုင်းမှာဆိုလဲကန္နာရဖြစ်တဲ့အတွက်ကြောင့်မို့တအားအေးတယ်အဲ့ခါမှာမိတိုင်တွေအဖြစ်တစ်ခါနှွေးထွေးအောင်လုပ် 옷이 ထားတယ် 헤어지지 않도록 의복이 헤어지지 않도록 신발이 떨어지지 않도록 그렇게 하나님이 역사해 주셨습니다. ဆိုပြီးတော့သူတို့ရဲ့ဝတ်လုံးဟောင်းနှွမ်းသွားတဲ့အရာမျိုးစားမဖြစ်အောင်ဖက်နဲ့လည်းပဲပါသွားတာမျိုးစားမဖြစ်အောင်ဖခင်ကအကုန်ပေါ်တော့ပြင်ဆင်ပေးထားပါတယ် 그리고 매일매일 만나를 주셨습니다. ပြီးတော့နေ့တိုင်းသူတို့အတွက်မာနမုတ်ကိုချပေးခဲ့တယ် 반석을 쳐서 물을 내주셨습니다. အဲ့တော့မကောက်ဘူးကြောက်ဆောင်ခွဲပြီးတော့မှသူတို့တောက်ဖို့ရေကိုပေးခဲ့တယ် 매출하기를 보내주셔서 고기도 먹게 ဆို 해주셨습니다. ပြီးတော့ငုံတွေကိုလွတ်ပေးပြီးတော့မှအသားကိုစားရအောင်လည်းလုပ်ပေးခဲ့တယ် 굶어 죽었습니까? အဲ့ဆိုငှက်ပြီးသေးတာလား 가난해서 죽었어요? ဆင်းရဲပြီးသေးတာလား 그들은 좀 더, 좀 더, 좀 더! ဆိုတော့ဒါမဲ့သူတို့ကဒီထက်ပိုတဲ့အရာဒီထက်ပိုတဲ့အရာဒီထက်ပိုတဲ့အရာပဲလိုချင်တယ် 총살이하던 예국 그 생활을 그리워하고 ဆိုတော့အရင်ကကျွံပွားနေနေခဲ့ရတဲ့အေဂုတုပြည်မှာနေခဲ့ရတဲ့ပုံကိုပြန်လိုချင်တယ် 고역의 대가로 먹었던 마와 부추와 마늘을 생각하면서 ဆိုတော့သူတို့ကျွံတယောက်အနေနဲ့ဘယ်လောက်ထိပြင်းထန်စွာလုပ်ခဲ့ရတယ်လဲအဲ့လိုမျိုးလုပ်တဲ့အတွက်ကြောင့်လို့သူတို့ကိုကြွေးခဲ့တဲ့ဒီအသားတွေကိုပြန်ပြီးတော့သတိရ 현실에 감사할 줄 모르고 ဆိုတော့လက်ရှိကိုဘယ်လောက်ထိตายရနေတယ်လဲအဲ့ဒါကိုကျွန်တော်ကျေးဇူးမတင်ဘူး 지금 가나안으로 가는 길이잖아요. 길. ပြီးတော့အခုကိုကခန္ဓာပြည်ကိုသွားနေတဲ့လမ်းဖြစ်တယ် 광야가 목적지가 아닙니다. တောထဲမှာနေရတာရည်ရွယ်ချက်မှမဟုတ်ဘူး 지나가는 겁니다. ဖြတ်သွားရမှာပဲဖြစ်တယ် 그걸 합당하지 못하는 겁니다. ဆိုတော့ဒါပေမဲ့သူတို့ရဲ့ပုံစံမမှန်ကန်တဲ့အတ္တတာဖြစ်တယ် 그거는 반드시 하나님 앞에 다 쳐서 복종시킴을 당해야 됩니다. အဲ့ဆိုတော့အဲ့ဒီအတ္တတာကိုပဲချုပ်ကင်နေမယ်ဆိုလို့ရှိရင်ဖျားရှိမှ
ဘောနော်ဒူးထောက်ရတဲ့အရာရှိကိုရှိမှဖြစ်ပါတယ် 그것이 내 안에서 정리가 될 때 비로소 가나안에 임하게 되는 거예요. ဆိုတော့ဒါပေမဲ့အဲ့ဒီအရာတွေကိုကိုယ့်ရဲ့စိတ်နှလုံးသားထဲမှာရှင်းလင်းနိုင်မယ်ဆိုရင်ကိုယ့်အတွက်တကယ်ကိုခါနပြည်ရပြေဝလာမှာ 축복의 땅에 임하게 되는 겁니다. ဆိုတော့ကကောင်းကြီးမင်္ဂလာရဲ့မြေကမိမိရဲ့အသက်တာမှာပြေဝလာမှာဖြစ်ပါတယ် 그래서 여러분 구원을 받은 이후에 고난이 당연히 따라옵니다. ဆိုတော့ဒီအတွက်ကြောင့်အခုကိုကယ်တင်ခြင်းရပြီးတဲ့နောက်ပိုင်းမှာလည်းပဲဒုက္ခဆိုတဲ့အရာကအတိအကျရှိမှာဖြစ်ပါတယ် 구원받은 사람이 정과 같이 살 수가 없어요. ပြီးတော့ကယ်တင်ခြင်းရထားတဲ့သူကအရင်အသက်တာမျိုးနဲ့အသက်မရှင်တော့ 그렇게 살고 싶어도 이제 안 돼. ဆိုတော့အသက်ရှင်ခြင်းတောင်မှမလုံနိုင်တော့ဘူး 왠지 아십니까? ဘာကြောင့်လဲ 내 안에 누가 ကိုယ် 들어오셨어요? ထဲမှာဘသူဝင်သွားလို့လဲ 내가 죄사함 받을 때, ကိုပြစ်ဖြစ်လို့ချခံရတဲ့အချိန် 구원 받을 때 ကိုကယ်တင်ခြင်းရ 하나님이 တဲ့အချိန် 들어와 계셔요. ဖခင်ကဝင်ရောက်လာ 그래서 တာ 내 몸은 성전이 되었습니다. အဲ့ဆိုတော့ကိုယ့်ရဲ့ဒီခန္ဓာကဗိမာန်တော်ဖြစ်သွားတယ် 그래서 이제 너희 몸은 거룩한 하나님의 전이 되었으니까 ဆိုတော့သင်တို့ရဲ့ခန္ဓာကအသက်ရှင်တဲ့ဖခင်သခင်ရဲ့ဗိမာန်တော်ဖြစ်တဲ့အတွက်ကြောင့် 이제 내가 다시 한번 너에게 구원의 이후에 얻을 수 있는 그리스도의 영광, 영원한 영광과 상급을 얻을 수 있는 기회를 주겠다. အဲ့ဆိုတော့ကယ်တင်ခြင်းရပြီးတဲ့နောက်ပိုင်းမှာရနိုင်တဲ့ဘုံတရေတွေကိုအခွင့်အရေးပေးမယ်ဆိုပြီးပြောတာပါတယ် 이제 새 출발 한번 해봐라 이 말이야. ဆိုတော့ဆိုလိုတာကအခုကနေစပြီးတော့မှကိုကအသက်ပြန်ပြီးအစပြု 진짜 인생을 제대로 한번 살아봐라 이 ဆို 말입니다. တော့လူဘဝကိုတကယ်အစစ်မှန်ပြန်အသက်ရှင်ဖို့အတွက် 예수님이 오시기 전에는요, တခင်ရှုမရောက်လာခင်ရဆိုရင် 그거는 기록되지 않는 인생인 거야. ဘာမှရေးမှတ်ခြင်းမခံရတဲ့ဘဝဖြစ်ခဲ့တယ် 비로소 구원받은 다음부터는 내 인생이 기록이 되는 거야 ဒါပေ 하나님 မဲ့ 앞에. ကယ်တင်ခြင်းရပြီးတဲ့အချိန်ကနေစပြီးတော့မှကိုယ့်ဘဝကဖခင်ရှေ့မှာရေးမှတ်ခြင်းခံရတဲ့အသက်တာ 보라 ဖြစ် 이전 ပါတယ် 것은 지나갔으니 새 것이 되었도다. အဲကြောင့်မလို့ဟောင်းသောယာတို့သည်ပြောင်းလဲ၍ခတ်သိမ်းသောယာတို့သည်အသစ်ဖြစ်ကြပြီ 이제 주님과 함께 걷는 이제 인생이 되는 ဒီ 겁니다. ချိန်ကနေစပြီးတော့မှကိုကဖခင်နဲ့အတူသွားလာတဲ့အသက်တာဖြစ် 주님을 သွား 위해서 တာ 살 수 있는 인생이 되는 ပြီးတော့ 거예요. ဖခင်အတွက်တကယ်ပြန်အသက်ရှင်နိုင်တဲ့ဘဝဖြစ်သွားပြီ 우리가 기회를 붙잡은 거예요, 기회를. ကျွန်တော်ကအခွင့်အရေးကိုထုတ်ကင်တက်ဖို့လိုတယ် 이 세상 사람들은 나를 알아주지 않고 ဒီလောကလူတွေကကိုယ်အတိမပြု 무시하고 ဂယုမဆိုင်တာမျိုးရှိနိုင်တယ် 내가 살다 죽어도 ကိုကအသက်ရှင်ပြီးတော့တည်သွား 몇 တာ 사람이나 က 슬퍼해 줄 것 같아요. ဘယ်နှစ်ယောက်လောက်ကကိုယ်အတိမပြုမယ်လို့ 내 존재는 알 것 같아요. ဆိုတော့ကိုယ့်ရဲ့ယက်တီမှုကိုတော့သိကြပါ 흔적도 없이 사라지는 겁니다. ဆိုတော့ဘောနော်ဘာမှတော့မှအကြောင်းတော့မကြံခဲ့ပဲနဲ့ပျောက်သွားနိုင်ပါ 그런데 တယ် 이제 누가 기억해 주셔요? ဒါမဲ့လေဘသူကအောင်းမေ့ပြီလဲ 하나님이 기억해 주셔요. ဖျားသခင်ကအောင်းမေ့ပြီမှဖြစ်တယ် 이제 주님과 함께 나는 새 출발을 하는 အဲ့ 겁니다. ဆိုကွာအခုဖျားနဲ့အတူအသက်ပြန်ပြီးတော့အစ 엄청난 ပြု 기회를 တာဖြစ်တယ် 붙잡은 거야. တကယ်ကိုကြီးမားတဲ့အခွင့်အရေးကိုရလိုက်တာလည်းဖြစ်တယ် 썩지 않고 쇠하지 않은 영원한 영광, 그리스도의 영광을 얻을 수 있는 기회를 주신 ဆို 겁니다. တော့ဖောက်ပြန်ပျက်စီးခြင်းမရှိတဲ့သာရတည်မြဲတဲ့ဘုံအသီးကိုကွာရလိုက်တာဖြစ်တယ် 하나님 그걸 기꺼이 주기를 원하셔요. ဆိုပြီးတော့ဖျားသခင်ကလည်းအဲ့ဒါကိုပေးချင်တာဖြစ်တယ် 그거를 사모해야 됩니다. အဲ့ဆိုကိုရီဘက်ကလည်းပဲစာငတ်ဖို့လိုတယ် 그것을 정말 믿고 간절히 사모하는 사람은요, 그걸 얻기를 원하는 사람은 삶은 반드시 바뀌어지게 돼 있어요. ဆိုတော့တကယ်ယုံကြည်ပြီးတော့မှတကယ်ကိုလိုချင်တောင်းတတဲ့စိတ်ရှိတဲ့သူရဲ့အသက်တာကသူတစ်ပါးနဲ့ကွဲပြားမှာဖြစ်တယ် 전혀 다른 삶을 살게 돼 있습니다. အရင်နဲ့မတူတဲ့အသက်တာဖြစ်လာမှာပဲ 확실히 구원받기 전과 구원받은 후에 확실히 갈라지게 살 수밖에 없어요. ဆိုတော့အတိအကျကိုကကယ်တင်ခြင်းမရခင်နဲ့ရပြီးတဲ့နောက်ပိုင်းအသက်တာကအတိအကျကွဲပြားမှာ 아, 나 구원받았으면 됐어 이제. ငါကယ်တင်ခြင်းရရင်တော်ပြီ 그리고 전과 같이 삽니다. ပြီးတော့အရင်တိုင်းပဲပြန်အသက် 그 ရှင် 사람이 구원받았는지 안 받았는지 어떻게 알아요? အဲ့ဆိုရင်အဲ့လူတကယ်ရထားတာလားမရထားဘူးလားဆိုတာဘယ်လိုသိနိုင်မှာလဲ 자, 26절, 11장 26절. ဆိုတော့ခုနကတမန်တော်7အငယ်26ကိုဖတ်ကြည့်အောင် 자, 기존 유대교 가운데 유대교를 믿던 사람들이 구원을 받고요, 왕따를 당하고 그들끼리 함께 모이기 시작했습니다. ဆိုရင်မှာငကွာသူရယူဒဘာသာကိုဘောနော်ကိုးကွယ်တာဖြစ်တယ်အဲ့လိုမျိုးကိုးကွယ်ခဲ့တဲ့ယူဒလူမျိုးတွေကအခုလဲကြရောဘောနော်လုံးဝကိုဘေးဖက်ခြင်းကိုခံရတဲ့အရာမျိုးတွေဘောနော်ရှိလာတာဖြစ်ပါတယ် 그러니까 이 유대교에 속해 있는 사람들이 이 사람들을 계속 비난하고 어떻게 하면 트집 잡고 이상한 말을 만들어서 막 왕따를 시키는 겁니다. အဲ့ဆိုတော့ငကိုယူဒဘာသာဝင်တွေကအဲ့လိုမျိုးတီးတန့်မော်
ဘောနော်ကွဲပြားလာတဲ့ယူဒာတွေကိုဘောနော်အချိန်မီရွေးရှုတ်ချခဲ့ရပြီးတော့မှပြောဆိုတဲ့အရာတွေလုပ်လာတာဖြစ်ပါတယ် 전에는 자기들과 함께 똑같이 살았거든. ဆိုတော့ဘာကြောင့်လဲဆိုတော့အရင်ကတော့အတူတူပဲမိမိတို့ခေတ်တို့ပဲတူညီစွာအသက်ရှင်ခဲ့တာ 같이 함께 마시고 ဆိုတော့အတူတောက်မယ်ဆိုလဲတောက်တာပဲ 같이 함께 했거든요. ဆိုတော့ဘောနော်အတူနေခဲ့တာဖြစ်တယ် 그런데 그 다음부터는 구원받았다고 한 다음부터는 ဒါပေမဲ့လည်းကတိချင်းရပြီဆိုပြီးတော့မှပြောပြီးတဲ့နောက်ပိုင်းလဲကြာရော 따로 모여서 말씀을 배우는 ဆို 겁니다. တော့တည်တံစုဝေးပြီးနှုတ်ဘတ်တော်လေ့လာတာရှိလာတယ် 말씀을 사모하고 နှုတ်ဘတ်တော်ကိုစာငတ်တာရှိလာတယ် 구원받은 사람끼리 모이기 힘쓰고 ပြီးတော့ကတိချင်းရထားတဲ့သူတွေနဲ့အတူ 뿐만 아니라 더 나아가서 말씀대로 살려고 노력하고 ပြီးတော့တစ်စက်တက်ပြီးတော့နှုတ်ဘတ်တော်အတိုင်းအသက်ရှင်ဖို့ 그 정과가 행동하지 않는 거예요. ပြီးတော့အရင်ပုံစံမျိုးအသက်မရှင်တော့ 그래도 계속 비난을 받는 겁니다. အဲ့ဆိုတော့တခြားသောသူတွေရဲ့ရှုတ်ချခဲ့ရမှု 핍박을 ခံရ 받는 တယ် 거예요. ညှင်းဆဲမှုတွေကိုခံရတယ် 근데 이상히 여길 필요 없습니다. ဆိုတော့ဒါပေမဲ့အဲ့လိုမျိုးခံရလို့အထူးဆန်းသတ်မှတ်စရာမလိုပါ 당연한 ဘူး 겁니다. ဒါဘယ်နှဖြစ်တဲ့အရာပဲဖြစ်ပါတယ် 그래서 그들이 그 무리들을 비난하기 위해서 조롱하기 위해서 조롱 섞인 말로 부르기 시작한 말이 뭐냐면은 그리스도인이라고 불렀던 거예요. ဆိုတော့အဲ့လိုမျိုးနဲ့ရှုတ်ချခဲ့ရဖို့အတွက်ဆိုပြီးတော့မှပေါ့နော်လောင်ပြောင်တဲ့စကလုံးအနေနဲ့ဘယ်လိုမျိုးခေါ်တာလဲဆိုရင်ခရစ်ယာန်ဆိုပြီးခေါ်တာဖြစ်တယ် Jesus Christ. ဆိုတော့ Jesus Christ ကိုယုံတဲ့သူ 이 တွေ 저주받을 놈들이다 이 ဆိုတော့ 말이야. ကျင့်ချင်းခံရတဲ့သူတွေ 누구처럼? ဘယ်သူလိုမျိုးလဲ 그 청년 예수라는 사람처럼 ဆိုတော့ဟိုလူငယ်ယေရှုလိုမျိုးစားကျင့်ချင်းခံရတဲ့သူတွေဆိုပြီးတော့ 에이 그리스도인들. ဟေးခရစ်ယာန်တွေ 이게 좋은 말이 아니에요. ဆိုတော့အဲ့တုန်းကခေါ်ခဲ့တဲ့အရာကအကောင်း 비난하는 အကောင်း 말이었습니다. ခေါ်တာမဟုတ်ရှုတ်ချပြီးခေါ် 조롱 တာ 섞인 말이었습니다. ဆိုတော့ကိရပြီးတော့မှဆဲသလိုမျိုးခေါ်တာ 그러니까 그리스도인이라는 말 누가 불러줘야 되는 거예요? အဲ့ဆိုတော့ခရစ်ယာန်လို့ပြောတဲ့အရာကတကယ်တမ်းကျတော့ဘယ်သူတွေကခေါ်ပေးရမှာလဲ 내가 그리스도인입니다라고 불러야 되는 ငါ 겁니다. ခရစ်ယာန်အဲ့လိုလိုက်ပြောရ 그런데 မှာလား 그리스도인답게 못 살면 어떡하려고 그래요? ဒါပေမဲ့အဲ့လိုနှုတ်ကပြောပြီးအသက်ရှင်တာကြတလွယ်အဲ့လိုဆို 그리스도의 ဖြစ်မှာ 얼굴에 똥칠하는 겁니다. အဲ့ဆိုရင်တကယ်အစစ်မှန်ခရစ်ယာန်တွေရဲ့မျက်နှာကိုကွာမစင်တဲ့တပ်ပတ်တာမျိုးဖြစ်သွားပြီ 아버지가 장관이야. ဆိုတော့ဥမာဖခင်ကဗိုလ်ချုပ်တယောက် 아버지가 장군이야. ဆိုတော့တကယ်ဗိုလ်ချုပ်ကြီးတယောက်ဖြစ်တယ် 아버지가 대통령이야. ဆိုတော့သမရကြီးဖြစ်တယ် 그의 자녀들이 있어요. သူ့မှာသားသမီးတွေရှိမယ် 근데 제대로 못 살아. အသက်ရှင်မှုကတလွယ်ကြီး 국민들이 욕해. အဲ့ဆိုလို့ရှိရင်တခြားစစ်သားတွေကပြောဆိုတော့မယ် 그러면 누가 욕먹는 겁니까? ဘာလို့အဲ့လိုမျိုးလုံနေတဲ့အရာဘသူ့ကိုသွားပြီးတော့မှရှုတ်ချတာဖြစ်လဲ 그래서 이제 나는 그리스도인이다. ဆိုတော့အဲ့တိုင်းပဲအခုကိုကခရစ်ယာန်ဖြစ်တယ် 그리고 선포를 해야 됩니다. 선포를. ဆိုတော့အဲ့ဒီအရာကိုကိုကဖော်ပြတဲ့အသက်တာဖြစ်ဖို့လိုတယ် 그리고 그 이름에 맞게 살아가야 되는 겁니다. ဆိုတော့ပြီးတော့တကယ်ခရစ်ယာန်ဖြစ်သွားပြီဆိုရင်အဲ့နာမည်နဲ့ကိုက်ညီစွာအသက်ရှင်ရတော့မှာဖြစ်တယ် 그러지 않아요? မဟုတ်လား 그게 주님을 시인하는 삶인 겁니다. အဲ့ဒါမှသာလေကိုကဖះကိုဝန်ခံတဲ့အသက်တာဖြစ် 네가 나를 부인하면 나도 너를 부인할 거다 그랬어. ဆိုတော့တင်ငါ့ကိုညင်းပယ်ရင်ငါလည်းတင်ကိုညင်းပယ်မယ် 천국 문 앞에서 부인해버리면 어떡하려고 그래요? ဆိုတော့မတော်တဆကောင်းကင်တကပောက်ရောက်မှကိုကိုညင်းပလိုက်တယ်ဆိုဘယ်လိုလုပ်မလဲ 바로 바닥에 지옥 문이 확 အဲ့ 열려버립니다. ဆိုရင်တန်းပြီးတော့အောက်ခြေငရဲတွင်းရောက်ပွင့်သွားမှာဖြစ်တယ် 안 그래요? မဟုတ်လား 아 나는 구원만 받았으면 됐어요. အေးငါကတည်းချင်းရတော်ပြီ 천국에서 만나요. ကောင်းကင်နိုင်ငံရောက်တွေ့ 그 မယ် 사람 만날지 안 만날지 어떻게 알아요? အဲ့ဒါဆိုရင်အဲ့လူနဲ့ကပြန်တွေ့ပါမလားမတွေ့ဘူးလားဆိုဘယ်လိုသိနိုင်ပါမလဲဘယ်လိုတိကျပြောလို့ရမှာလဲ 저들의 이름이 생명책에 있느니라. ဆိုတော့သူတို့ရဲ့နာမည်ကအသက်စာဆောင်မှာစီရင်ဝင်တယ် 그런 사람이 돼야 됩니다. အဲ့လိုမျိုးလူကိုလည်းဖြစ်ဖို့လိုပါတယ် 그렇지 않습니까? မဟုတ်လား 베드로전서 4장. တစ်ပေလေးကိုလည်းကြည့်အောင်ရှင်ပေတရုအားစာပထမဆောင်ခန်းကြီးလေး 자, 하나님이 정말 제대로 된 인생을 살 수 있도록 기회를 주셨으니까 우리가 진짜 한번 제대로 살려고 마음 먹어야 됩니다. ဆိုတော့ဖျားခင်ဘက်ကနေပြီးတော့မှတကယ်လူသားပြည်ပြင်းစွာပေါ့နော်ပြန်ပြီးတော့မှအသက်ရှင်နိုင်ဖို့အတွက်အခွင့်အရေးအသက်ကိုထပ်ပေးလိုက်ပြီအဲ့ဒါကိုကွာချုပ်ကန်ပြီးတော့အသက်ရှင်ဖို့လိုပါတယ် 이전처럼은 내가 안 살란다. ငါအရင်တိုင်းအသက်မရှင်တော့ဘူး 이전처럼 살아서 어떻게 살았어요? ဆိုတော့အရင်တိုင်းကိုအသက်ရှင်တဲ့ပုံစံဘာပုံစံထွက်ခဲ့လဲ 행복했습니까? တကယ်ရောပျော်ခဲ့လို့လား 자, 4장 4절. တစ်ပေခန်းကြီးလေးအငယ်လေး 4절 같이 읽겠습니다. လေးကိုတူတူကဖះ 그래서 반드시 그리스도인이란 이름은 고난받는 이름인 겁니다. ဆိုတော့အတွက်ကြောင့်ခရစ်ယာန်ဆိုတဲ့အမီနာမကဒုက္ခရှိတော့မယ်ဆိုတဲ့အရာကိုပေါ့နော်ပြောနေတာဖြစ်ပါတယ် 예수님이 이 땅에서 배척받고 결국 고난받고 십자가에
죽으신 땅입니다. 죽으신 땅. ဆိုတော့တခင်ရှုတော်မှာဒီလောကမှာညင်စေခြင်းခံခဲ့ရတယ်ဒုက္ခဝေဒနာတွေလည်းခံခဲ့ရပြီးတော့မှလောကကတိုင်မှာတော့မှအသက်ခံခဲ့ရတဲ့လောက 그 주님을 따랐던 모든 사람들은 주님과 동일하게 고난받는 삶을 ဒါ 살았어요. ဆိုရင်ဒီသခင်နောက်ကိုလိုက်တဲ့သူတွေလည်းပဲသခင်ဖျားနီးတူဒုက္ခဆိုတာရှိမှာပဲ 축복받고 영광받는 것은 천국 가서 하는 거예요. 천국. ဆိုတော့ကောင်းကြီးတွေခံစားရတဲ့အရာဘုန်းတွေခံစားရတဲ့အရာကကောင်းကင်နိုင်ငံမှာအပြည့်အဝခံရမှာဖြစ်တယ် 이 나라 이 땅은 우리에게 속한 나라 우리 땅이 아닌 겁니다. ဆိုတော့ဒီမြေဒီလောကကကျိုးနဲ့ဆက်ဆိုင်တဲ့လောကမဟုတ် 우리나라 이제 어디예요? ဒါဆိုအခုကျုံတို့နိုင်ငံကဘယ်နိုင်ငံဖြစ်သွားပြီလဲ 내가 속한 곳이 어디예요? ဆိုတော့ကိုနဲ့ဆက်ဆိုင်တဲ့နေရာကဘယ်နေရာဖြစ်သွားပြီလဲ 그렇게 하늘에 속한 자답게 살아가면은요. 이 땅에 속한 사람들 우리를 이상히 여기고 배척할 수밖에 없어. ဆိုတော့ကိုကကောင်းကင်နိုင်ငံသားတစ်ယောက်နဲ့ကိုက်ညီစွာအသက်ရှင်မယ်ဆိုလို့ရှိရင်တော့လောကသားတွေကကျုံတို့ကဲ့ရဲ့ရှုတ်ချညှင်းဆဲတဲ့အရာတွေရှိနိုင်ပါတယ် 그래서 하나님의 부르심으로 갈대아 우리에서 나온 아브라함은 평생 텐트 생활했던 거 아시죠? ဆိုတော့ကြောင့်ဖျားသခင်ရဲ့ဘုရားရွေးကောက်ခြင်းကိုခံရပြီးတော့မှခါလဒဲပြည်ဥရမျိုးကနေထွက်လာတဲ့အာဗြဟံကိုကြည့်မယ်ဆိုလို့ရှိရင်လည်းပဲအမြဲတဲထိုးပြီးတော့မှနေခဲ့ရတဲ့ဘဝဖြစ်ခဲ့ပါတယ် 텐트 생활했다 이 말입니다. ဆိုတော့တဲထိုးပြီးနေခဲ့ 나그네 ရတယ် 생활했다 이 အဲ့ 말이에요. ဒါဘာကိုပြောရလဲအဲ့ဒီအာဂန်နုရဲ့ဘဝကို 구원받은 이후부터는 우리는 텐트 생활하는 겁니다. 나그네 생활하는 거야. ကတချင်းရပြီးတဲ့နောက်ပိုင်းကျုံတို့ရဲ့အသက်တာလည်းပဲတဲထိုးပြီးတော့မှသွားတဲ့အသက်တာဖြစ်ဖို့လို 근데 တယ် 이 세상에서 영원히 살 것처럼 그렇게 살아가는 사람, 그 사람은 이 땅에 속한 사람이지. ဒါမဲ့လည်းပဲဒီမြေမှာထာဝရနေရမယ့်ပုံစံမျိုးစားဟိုအခိုင်မှာပေါ့နော်ခါတဲ့ချပြီးတော့မှနေနေတယ်ဆိုရင်တော့အဲ့လူကဒီလောကနဲ့ဆိုင်တဲ့သူဖြစ်ပါတ 이 ယ် 땅에 뿌리 박고 이 땅에 소망을 두고 살아가는 사람이다 이 ဆို 말입니다. တော့ဒီလောကထဲမှာအမြင့်ကိုတွေ့ကုတ်ပြီးတော့မှဒီလောကရဲ့မျောလင်းချက်တွေနဲ့ပဲအသက်ရှင်နေတဲ့သူဖြစ်တယ် 그렇죠? ဟုတ်တယ်မလား 그래서 이상히 여길 수밖에 없어요. ဘောနော်အဲ့ဒီအတွက်ကြောင့်မလို့ဘောနော်ကဲ့ရဲ့မှု 야, ခင်ရ 너는 တဲ့ 세상을 어떻게 살라 그러냐? ဆိုတော့ဒီလောကမှာဘယ်လိုနေမလို့လဲ 너 그렇게 하면 너 인생 도태돼. ဆိုတော့ဒီအဲ့လိုမျိုးပဲလုံနေမယ်ဆိုလို့ရှိရင်ဒီနောက်ကျကြံခဲ့မှာ 그렇게 살면 안 돼. အဲ့ပုံစံအသက်ရှင်လို့မဖြစ်ဘူး 삶의 방식이 다른 겁니다. ဆိုတော့အသက်ရှင်တဲ့ဥတီချက်ကမတူတော့တာဖြစ်ပါတယ် 애굽에서 살던 방식과 가나안 땅에 들어가서 사는 방식은 달라요. ဆိုတော့အေဂုတုပြည်မှာနေအသက်ရှင်နေထိုင်ရတဲ့ပုံစံနဲ့ဒီခါနန်ပြည်ထဲဝင်တဲ့အခါမှာအသက်ရှင်နေထိုင်ရတဲ့ပုံစံမတူပါဘူး 애굽에는 나일강이 흐릅니다. ဆိုတော့အေဂုတုပြည်မှာဆိုရင်နိုင်မြစ်ကတသွင်းသွင်းစီး 그래서 ဆင်းနေတာ 사람의 열심과 노력으로도 얼마든지 살 수 있는 ဆိုတော့ 땅이라면 အဲ့မြေမှာဆိုရင်လူဘက်ကစ조사အားထုတ်ရင်နေနိုင်တဲ့မြေဖြစ်ခဲ့တယ် 자기 힘으로 살 수 있는 땅이라면 အဲ့ဆိုကိုခွန်အားနဲ့ကိုအသက်ရှင် 자기 နိုင်တယ် 노력으로 살 수 있는 ဆိုတော့ 땅이라면 ကိုသားအားထုတ်ရင်နေနိုင်တဲ့နေရာဖြစ်ခဲ့တယ် 믿음의 땅, 축복의 땅, 가나안 땅은 ဒါပေမဲ့ကိုကယုံကြည်ခြင်းအဖြစ်နေရတယ်ပေါ့နော် 이 ဒီခါနန် 약속의 မြေ 땅은 ကြတော့ဂတိတော်မြေကြတော့ 하나님이 새치부터 새말까지 내려다 보시는 땅은 ဆိုတော့ဘောနော်ဖခင်ကဘောနော်ဒီဝင်ချင်းထွက်ချင်းကိုပါကြည်နေတဲ့မြေဖြစ်တဲ့အတွက်ကြောင့် 비가 내리면 다 흡수해버리는 땅입니다. ဆိုပြီးတော့အဲ့မြေဟာဆိုရင်မိုးရွာရင်ဒါပေမဲ့ပျောက်သွားတဲ့မြေမျိုး 그러나 ဒါ 순종하면은 ပေမဲ့လေနာခံရင်တော့ 때에 맞게 하나님이 비를 내려주시는 သူ့ 거예요. ချိန်ခါနဲ့သူလိုအပ်ပြီးတော့မှလုံလောက်တဲ့မိုးရွာပေးမှဖြစ်တယ် 여러분 어느 땅에서 살기가 더 ဒါဆိုရင် 수월합니까? ဒီကုမာမစဉ်းစားကြည့်ဘယ်မြေမှာနေတာကပို့ပြီးတော့မှတက်တောက်တက်တာဖြစ်မယ်လို့ထင်လဲ 아침부터 저녁까지 수고해도 ဆိုဟိုမနဲ့ဆိုရင်ထားပြီးတော့မှညနာကြတဲ့အထိအပင်မ 하나님이 지켜주시지 않으면 ဖေးမဆောက်ရှောက်ပေးရင် 한 번에 불어버리는 거예요. တခါတည်းနဲ့ဖေးမုတ်ထုတ်လိုက်လို့ရတယ် 쌓아놨던 거 날개를 내서 싹 날아가 버리는 အဲ့ 겁니다. ဆိုရင်ကိုဘလောက်ပဲစုဆောင်တူထားတဲ့အရာတွေဖြစ်ဖြစ်အတောင်မှတက်ပြီးတော့မှထွက်သွားမှာဖြစ်တယ် 그런데 우리가 이제 들어온 땅은 ဒါပေမဲ့လည်းပဲအခုကျုံတို့ဝင်တဲ့နေရာကြတော့ 새치부터 새말까지 하나님이 내려다보시고 지켜주시는 땅이다 이 말입니다. ဆိုပါတော့ဒီအဝင်ထွက်အကုန်လုံးဖေးကကြည့်ရှုနေတဲ့မြေဖြစ်တယ် 순종하면 အဲ့ဆိုတော့အဲ့မှာကွာနာခံတဲ့ရင် 축복받는 땅이라는 거예요. ကောင်းကြီးခံစားရမယ့်မြေဖြစ်တယ် 그러니까 어느 땅이 더 살기 수월한 땅인지 여러분 잘 아시죠? အဲ့ဆိုရင်ဘယ်မြေမှာနေတာကကိုယ့်အတွက်ပို့ပြီးတော့တက်တာဖြစ်မလဲဆိုတာကိုယ့်ကိုစဉ်းစားတတ်မယ်လို့ထင်ပါတယ် 그래서 이제는 삶의 방식을 다르게 해야 된다 이 말입니다. ဆိုတော့ကကိုယ့်အခုချိန်ကနေစပြီးတော့မှကိုယ့်အသက်ရှင်တဲ့ပုံစံနီးလ 그래서 မ်းကိုပြောင်း 정과 လဲ 같이 ရ 살지 မယ် 않기 ဆိုတာဖြစ်တယ် 때문에 이제 비방을 받아요. အဲ့ဆိုတော့အရင်တိုင်းကိုကအသက်မရှင်တော့ဘူးဆိုလို့ရှိရင်တခြားသောသူတွေရဲ့ပြောဆိုမှုခံရတဲ့အရာရှိလာနိုင်ပါတယ် 그러나 그런 가운데서도 끝까지 인내의 말씀을 지키고 살아가는 사람들은 반드시 하나님이 생명책에서 그 이름을 흐리지
아니하고 하나님 앞과 그 천사들 앞에 시인한다고 말씀하십니다. ဆိုတော့ဒါမဲ့လည်းအဲ့လိုအခြေအနေမျိုးဖြစ်ပေမဲ့အဆုံးထိတိုင်အောင်တီးခံပြီးတော့မှာပေါ့နော်အသက်ရှင်မယ်ဆိုလို့ရှိရင်ဆိုတော့ဘုရားခင်ကအဲ့လူတွေရဲ့နာမကိုဒီကောင်းကင်တမန်တွေရှေးလူတွေရှေးမှာပျောက်သွားရတဲ့အခွင့်မပေးဘူးဆိုပြီးပြောတာပါ 자, လေ 요한계시록 3장 ဗျာဒိတ်3 5절 အငယ်9ဗျာဒိတ်ခန်းကြီး3အငယ်9ဖြစ်ပါတယ်တွေ့ဖေဟာ 그 이름을 생명책에서 반드시 흐리지 아니하고 다시 말하면 지우지 아니하고 ဆိုတော့နော်ထိုသူ၏နာမကိုအသက်စာဆောင်မှာငါသည်အလင်းမချေမဖြတ်လိုက်ဘူးဆိုပြီးပြောတာဖြစ်တယ် 그러니까 어떤 사람의 이름은 흐려져 버리고 싹 지워져 버리는 ဒါ 겁니다. ပေမဲ့တချို့သူတွေရဲ့နာမည်ကကြတော့ဖြောက်ဖြက်ချခံရမှာဖြစ်တယ် 그죠? ဟုတ်တယ်မလား 우리 중에 그런 사람이 있으면 한 사람도 있으면 안 될 겁니다. ဒါပေမဲ့ကျုံတို့ဂျားထဲမှာကျုံတို့ဒီမှာရှိတွေထဲမှာအဲ့လိုမျိုးစားသူတယောက်မှမရှိဖို့အတွက်မျှော်လင့်ပါတယ် 이름이 기록됐다가 이름이 싹 지워져 버려요. ဆိုတော့နာမည်ကိုငကူကရေးထားပေးတယ်ဒါပေမဲ့နောက်လဲကျတော့အဲ့နာမည်ကတဖြည်းဖြည်းနဲ့ပျောက်သွားတယ် 하나님, 저 사람 이름이 없는데요. ဆိုတော့ဘုရားခင်အဲ့လူနာမည်မပါဘူး 바깥 어두운데 내가 쫓아버려라. အဲ့ဆိုရင်မှောင်မိုက်ပြင်ရဲ့မှောင်မိုက်တို့ပြစ်ချပလိုက် 그런 사람이 되면 안 됩니다. ကိုကအဲ့စရင်ထဲမှာပါသွားလို့မဖြစ်ပါဘူး 자, 그래서 구원뿐만 아니라 구원을 해주신 이유는 복음으로 우리를 부르신 이유는 그리스도의 영광, 영원한 영광, 상급을 주려 하심이다라는 겁니다. ဆိုတော့အတွက်ကြောင့်ကက်တင်ချင်းတွေမကဘူးကျုံတို့ကက်တင်ချင်းပေးလိုက်တယ်ဆိုတဲ့အရာကကက်တင်ချင်းတွေမကဘူးဘုံတရေဆုလက်တွေကိုပါခံစားရဖို့အတွက်ဖြစ်ပါတယ် 자, 그것을 사모하는 사람에게 주시는 겁니다. ဒါပေမဲ့လည်းတစ်ခုရှိတာကလိုချင်တဲ့စိတ်ဆန္ဒရှိတဲ့သူကိုပဲပေးမှာဖြစ်တယ် 자, 꿈을 꾸는 사람은 그 꿈을 이루어가는 가정 속에서 반드시 고난이 있습니다. ဆိုတော့အိမ်မက်ကိုထားရတဲ့သူတစ်ယောက်မှန်နေဆိုရင်အဲ့ဒီအိမ်မက်ကိုကိုကပြေးဝအောင်လုပ်တော့မယ်ဆိုတော့ဒုက္ခတွေတွေ့မှာဖြစ်ပါတယ် 그러나 그 고난은 장애물이 될 수 없어요. ဒါမဲ့လည်းပဲဒုက္ခတွေတွေ့လို့ငါ့ကိုလာပြီးတော့မှတားဆီးနေတယ်အဲ့လိုပြောလို့မရဘူး 도리어 자기 자신 스스로가 얼마나 그 꿈을 간절하게 사모하는지 더 알게 해줄 뿐입니다. ဆိုတော့အဲ့လိုမျိုးဒုက္ခတွေတွေ့တဲ့အခါမှာကိုကအဲ့ဒီအိမ်မက်ကိုဘယ်လောက်ထိပြေးဝချင်တယ်လဲကိုယ်စိတ်ဘယ်လောက်ထိပြင်းပြတယ်လဲဆိုတာပေါ်လာမှာ 그래서 고난은 있지만 반드시 그 꿈을 이루게 해주시는 거예요. အဲ့ဆိုဒုက္ခတော့ရှိပြီမဲ့လည်းပဲတကယ်ကိုစိတ်ဆန္ဒပြင်းပြတယ်ဆိုရင်အဲ့ဒီအိမ်မက်ပြေးဝအောင်ဖရားလုပ် 그러나 꿈이 없는 사람은 ဒါပေမဲ့အိမ်မက်မရှိတဲ့သူတွေကတော့ 움직거리기가 싫어요. ဆိုတော့နော်အခါအဲ့လိုမျိုးတွေ့ဖို့မကြိုက်ဘူး 고난받기 싫어합니다. ဒုက္ခတွေ့ဖို့မကြိုက်ဘူး 그 특징이 뭐냐면 핑계를 대기 အဲ့ 좋아하는 လူတွေ 거예요. ရဲ့ထူးခြားချက်ကဘာလဲဆိုအကြောင်းပြချက်ပဲပေးတယ် 그게 영적인 게으름입니다. အဲ့ဒါကဝိညာဉ်ပိုင်းဆိုင်ရာပြင်း 주님에서 뭘 좀 하자 그러면은 ဘုရားအတွက်တစ်ခုခုလုပ်မယ် 이래서 안 되고 ဟိုကဖြစ်လို့မရဘူး 저래서 안 되고 ဘုရားဖြစ်လို့မရဘူး 부정적인 생각을 합니다. အမြဲတမ်းအငြင်းပဲ 안 되는 이유만을 မ 생각합니다. ရတဲ့ဘက်မဖြစ်တဲ့ဘက်တွေပဲစဉ်းစား 그럼 တယ် 꿈이 없는 사람인 거예요. အဲ့ဒါကအိမ်မက်မရှိတဲ့သူတွေ 고난받기 싫어해서 그런 ဒုက္ခ 겁니다. မခံချင်တဲ့သူတွေ 마치 그것이 주님의 뜻인 양. ပြီးတော့ဖခင်ရဲ့အလိုအတိုင်းလုပ်နေတဲ့ပုံစံ 안 되는 이유를 말하는데 ပြီးတော့မဖြစ်ရတဲ့အကြောင်းရင်းကိုပြော 속을 တယ် 들여다보면 ဒါပေမဲ့သူစိတ်အတွင်းထဲအထိဝင်ကြည့် 자기가 희생하기 싫어하고 အနစ်နာမခံချင် 고난받기 싫어하기 ဘာ 때문에 လို့ဒုက္ခတွေမခံ 나 하기 싫다 이 말이에요. အဲ့ဆိုမလုပ်ချင် 나 တာ 참여하기 싫다 이 မ 말입니다. ပါချင်ဘူး 그 주님의 뜻을 이루어가기 위해서는 တကယ်တမ်းဆိုရင်ကိုကဖခင်ရဲ့အလိုကိုပြေးဝအောင်လုပ်မယ်ဆိုရင် 내가 수고해야 되거든. ကိုဘက်ကအ 내가 ပြစ်မဲ့ခံ 희생해야 ရ 돼. ရှိမယ်အနစ်နာခံရ 내가 ရှိ 헌신해야 မယ် 되거든. ကိုဘက်ကပေးစရတဲ့အရာ 내가 땀을 흘려야 되거든. ချွေးထွက်ခံရတဲ့အရာရှိမယ် 근데 내가 그게 싫다 이 ဒါ 말입니다. ပေမဲ့ကိုကအဲ့ဒါကိုမလုပ်ချင်ဘူး 나는 할 수 있을 만큼만 하겠다 이 말인 ပြီး 거예요. တော့ဘယ်လိုပြောမလဲဆိုရင်ငါလုပ်နိုင်တဲ့လောက်ပဲလုပ်မယ် 지나치게는 안 하겠다 이 말이에요. လွန်ကဲဆိုတာမလုပ်ဘူး 죽도록은 못 하겠다 이 말입니다. ဆိုတော့တေးတိတိုင်အောင်လုပ်ရမယ်ဆိုအဲ့လောက်ထိမလုပ် 피 흘리기까지는 못 하겠다 이 ဘူးသွေး 말이에요. ထွက်တဲ့အထိလုပ်ရမယ်ပြောရဲအဲ့လောက်ထိမလုပ်ဘူး 주님은 피를 흘려 주셨고 ဖခင်ဘက်ကတော့သွေးထွက်တဲ့အထိ 죽기까지 해주셨는데 တေးပေးတဲ့အထိလုပ်ပေးထားတယ် 실제 삶 속의 삶의 현장에서는 ဒါပေမဲ့ကိုဘက်ကပြန်ပြီးလက်တွေ့အသက်ရှင်ရမယ့်အရာကြတော့ 나는 그건 너무 지나친 အဲ့ဒါက 거야. တအားလွန်နေ 미쳤다는 소리 들 거야. သူများတွေငါ့ကိုယူလို့ပြောလိုက်မယ် 그렇게까지 할 필요 없어. အဲ့လောက်ထိလုပ်စရာမလိုဘူး 그건 어리석은 거야. ဆို
ဆိုအဲ့လိုမျိုးလုပ်တာငမိုက် 합리적으로 ကြီး 잘 생각해 봐봐. ဆိုဘောနော်တေချာမြတ်တရစဉ်းစားကြည့်ပါလား 그러면 제일 어리석은 분이 예수님인 거예요. ဆိုအဲ့ဒါဆိုလို့ရှိရင်အဲ့လိုပြောခြင်းဆိုရင်တကယ်မိုက်တာဘယ်သူဖြစ်သွားမလဲတကယ် 제일 ရှိ 이 ဖြစ်သွား 세상에서 바보 같은 짓을 하신 분이 하나님인 겁니다. ဆိုတော့ဒီလောကထဲမှာအယူတယောက်လိုလုပ်ခဲ့တဲ့သူကဖျားဖြစ်သွားလိမ့်မယ် 지옥 갈 죄인들을 위해서, ငရေကြမယ်ဝိညာဉ် 벌레 တွေ 구리 အတွက် 같은 죄인들을 위해서 ပိုးကောင်းပိုးရွာ 하나밖에 တဲ့ 없는 လူတွေအတွက်ဆိုတော့သူ့ရဲ့ 자기 독생자를 십자가 죽는 데까지 내어주셨으니 ဆိုတော့တဘာရီတော့သားတော်ဖြစ်တဲ့သခင်ယေရှုကိုပေးခဲ့တာဖြစ်တယ်လေ 그리고 그 아들 예수는 ဆိုပြီးတော့သားတော်ယေရှုကလည်း 침뱉음을 당하고 စတွေးထွေးခံခဲ့ရတယ် 멸시를 당하고 သူတစ်ပါးရဲ့